တဲရော်အကြောင်းကိုပြောမယ်ဆိုရင်ပထမဆုံးကျွန်တော်တို့ဒုဒ္ဓခွက်ကျဲဆိုတဲ့တဲရော်ရဲ့ဒါနန်စီပစ္စည်းတွေဒါတွေကိုအရင်ပြောရမှာပေါ့ပြောမှာစင်တိတ်ကောင်းတဲ့ကပ်ပဲလူငယ်တွေအတွက်အချစ်ရည်လို့ပြောမယ်ဆိုရင်အချစ်ရည်ချုပ်ပြီးခံထားရတဲ့ကာလတိုင်းမှာရှိတယ်ဒါအကောင်းလို့ပြောလို့ရတယ်လို့အဆိုးလို့ပြောလို့ရတာရှိတယ်ကိုကအဆိုးကတ်ကတ်ကြလို့အဲ့ဒါဆိုးသွားတာမျိုးမဟုတ်ဘူးအဲ့ဒီဆိုးသွားတဲ့ကပ်မှာအကောင်းကနောက်ပိုင်းမှာရှိနေသေးတယ်ခင်ဗျမနုထလာတာ ਨੇ အရင်ဆုံးကိုကိုဟန်နိုင်စီရန်လီကိုဖိုက်ချုံမပြတ်ရအောင်လင်းဖြစ်ပြီးပေါ်ပါသွက်လက်တဲ့ကိုဝင်ဆောင်နေရတီအတွက်ရဲ့အမွှားလေးတွေကိုဝင်ဆိုတော့ကလေးမွေပြီးလဲနုထွက်ကောင်းပြီးကျမအောင်အော်ဂန်နစ်ထုတ်ကုန်ဖြစ်တဲ့ကိုကိုဟတ်စေယုံစီတောက်ဖြစ်တယ်လေကိုဝင်ဆောင်နဲ့နုတိုင်းမိခင်များအတွက်အကောင်းဆုံးဖြစ်ဆွတ်အဟာရကိုကိုဟတ်တဲရော်အကြောင်းကိုပြောမယ်ဆိုရင်ပထမဆုံးကျွန်တော်တို့ဒုဒ္ဓခွက်ကျဲဆိုတဲ့တဲရော်ရဲ့ဒါနန်စီပစ္စည်းတွေဒါတွေကိုအရင်ပြောရမှာပေါ့တဲရော်ကတကယ်တမ်းပြောရမယ်ဆိုရင်ဖဲနဲ့လည်းဆက်ဆက်တယ်ပေါ့လေဖဲမှာတောင်းကြီးဟတ်စပေးရှိသလိုဒီမှာဒုဒ္ဓခွက်ကျဲဆိုပြီးလေးမျိုးရှိတယ်တစ်ခုနဲ့တစ်ခုကဆက်ဆက်နေကြတယ်ပထမဆုံးပြောရရင်တဲရော်တွေကကကြရတဲ့အပေါ်မှာဒါအကောင်းလို့ပြောလို့ရသလိုအဆိုးလို့ပြောလို့ရတာတွေရှိတယ်ဒါပေမဲ့ကတ်တိုင်းမှာအကောင်းအဆိုးတွဲနေတယ်အဲ့ဒါတော့သိဘူးလို့လေကိုကအဆိုးကတ်ကတ်ကြလို့အဲ့ဒါဆိုးသွားတာမျိုးမဟုတ်ဘူးအဲ့ဆိုးသွားတဲ့ကတ်မှာအကောင်းကနောက်ပိုင်းမှာရှိနေသေးတယ်အဲ့ဒါတော့ဒီတဲရော့အမေရဲ့လူငယ်လေးနားလဲလို့လေပေါ့ပထမဆုံးအနေနဲ့ကျွန်တော်ကတ်ကတ်ကိုပြောပြအောင်ကြဒီကတ်ပေါ့နော်ဇက်တာဝါမူဂျူကာရဲ့ရဲတိုက်လို့ခေါ်တယ်ဒါတဲရော့ရဲ့မှာဆိုရင်အဆိုးရွားဆုံးကတ်ကန်အဆိုးဆုံးကတ်လို့ပြောကြတယ်ဒါပေမဲ့တဲရော့ကအမှန်တမ်းပြောရင်ဟိုအရှားတစ်ဖက်မှာတာဝါရဲ့အရှားတစ်ဖက်မှာနောက်ဘုရားတခုရှိတယ်။ဘာလဲဆိုတော့ဒါဟာအမရဒုက္ခဘုံလို့ခေါ်တဲ့နေရာကနေဒါအဖို့နဲ့အမပေါ့။မိုးကြိုးထိမှန်ပြီးတော့နှင်းထုတ်ခံလိုက်ရတယ်။ကဘာမင်းဘုံရောက်လာတယ်။အဆိုးအဝါဆုံးအချိန်တွေပေါ့ဗျာ။မိုးကြိုးလည်းထိမှန်နေ၊ကွဲကွာသွားတယ်။ပေါင်းစည်းခြင်းကနေပြက်ရတယ်၊ပြက်ရင်းနေပေါ့။အကုန်အားလုံးဖြစ်တယ်။ဒါပေမဲ့ဒီဥစ္စာရဲ့နောက်ဖွယ်ကိုပြန်ပြီးစဉ်းစားရင်ဒါဟာအဆိုးဆုံးလက်လုံးမှာ။ဒါပေမဲ့အကောင်းဆုံးအနေထားကျွန်တော်တို့မှရှိဖို့တခုရှိတယ်အဲ့ဒါကြတော့ကဘာမင်းမောပြောင်းပြီးတဲ့ကသူတို့ကပြန်လဲဆုံးပြီးကြတယ်ပြန်လဲကောင်းမွန်တဲ့အရေးတခုကိုပြန်လဲဖန်တီးနိုင်တယ်အဲ့ဒါလာမယ်ပြောကျင်တဲ့ဥစ္စာအခုအစိုးရကြုံနေတယ်ဒါပေမဲ့အကောင်းဟာနောက်မှရှိနေတယ်ဆိုတော့မျိုးတဲရော့ကကပြောတာကြအဲ့လိုဆိုတော့ဟိုအစိုးဆုံးကတ်လို့ပြောထားတဲ့ကတ်ကြရင်တော့မှကိုယ်ဒီမှာအကောင်းမျော်လေးကိုရှိတယ်ဆိုတော့တဲရော့မေးတဲ့လူတွေတဲရော့အကြောင်းကိုလေ့လာလူတွေသိဖို့လိုတယ်ပေါ့နော်အဲအစင်းစင်းတော့ဒီဘက်မှာတကက်တော့ရဲ့အဲ့လိုသဘောတရားလေးကိုကျွန်တော်ရှင်းပြဖို့လည်းယူရထားတယ်ဗျလက်ရှိမှာတော့အခုရှေ့တစ်ဘက်မှာလာမဲ့အကြောင်းအရာလေးတွေကိုကျွန်တော်ဟောကြားပေးလို့ရှိတယ်အဲ့လိုဆိုတော့တဲရော်လေးတွေကဘာပြောမလဲကျွန်တော်ကဟောတာမဟုတ်ဘူးနော်ယုံကြည်ချက်နဲ့တဲရော်ကိုမေးတဲ့လူကသူ့လက်နဲ့ရှူလိုက်တဲ့အဖို့ထံမှာရလာတဲ့စကားတဲရော်တွေပြောတဲ့စကားကိုကျွန်တော်ဘာသာပြန်ပြတာအဲ့လိုဆိုတော့တဲရော်လေးတွေဘာပြောမလဲကျွန်တော်ဆက်ပြီးစောင့်ကြည့်ကြအောင်ဗျပြည်လည်မှုလန်းစာစီကိုရောက်မယ်ဆိုတဲ့သဘောတရားမျိုးပေါ့ Empress ဆိုတဲ့ဥစ္စာဧကရီမတယောက်အခုလက်ရှိလူလူတွေဟာကြုံတွေ့နေရတဲ့အခက်အခဲတွေရှိတယ်ဒါပေမဲ့ Empress ဆိုတဲ့အတိုင်းပဲဧကရီဘုရင်မစိုးပိုင်တဲ့ကာလကိုရောက်လာမယ်ပြီးတော့အမတ်ဓာတ်သဘောတရားရှိတယ်အမတ်ဓာတ်သဘောတရားဟာအမှန်တိုင်းပြောရင်အဖို့ဓာတ်သဘောတရားလို့ပူပူပြင်းနဲ့ချက်ချင်းကြီးသွားတာမျိုးမဟုတ်ဘူးတပြည့်ပြည့်ချင်းသူကအောင်မြင်တာတစ်ဆင့်ချင်းတက်တာအမျိုးသမီးတယောက်လိုစိတ်ရှည်မှုလိုတယ်သီးခံနိုင်စွမ်းလိုတယ်နောက်တစ်ချက်ကလှုပ်တဲ့အချိန်မှာဟိုမိန်းမတယောက်ရဲ့လှုပ်တဲ့စိတ်ဆုံးဖြတ်မှုပြတ်သားမှုအမျိုးသမီးတွေကပြတ်သားသွားပြီဆိုရင်ယောက်ျားတွေတည်းပြတ်သားတယ်ဆိုတဲ့ဥစ္စာမျိုးအဲ့လိုဆိုတော့ဟိုစီးပွားရေးကလက်ရှိမှာကောင်းမွန်နေသလားဆိုတော့ဟိုးအောက်မှာရှိတဲ့ပင်လို့ကောင်းမွန်နေတာမျိုးမဟုတ်ဘူးဒါပေမဲ့စိမ့်ဆူလန်းဆန်းတဲ့နေရာတစ်ခုကိုပြန်ပြီးရောက်လာမယ့်အခြေအနေတွေရှိတယ်ဟိုလူသားတွေအတွက်
ကောင်းမွန်တဲ့အရေးတစ်ခုကရောက်လာနိုင်တယ်။သို့တော့ဒီကာလမဟုတ်ဘူး။ဒီကာလမဟုတ်ဘူး။ဒီကာလမှာတော့ဟိုဒီအခက်အခဲတွေကနေ Empress ဆိုတဲ့ဘုရင်မတစ်ယောက်ဖြစ်ဖို့ဧကရီဘုရင်မတစ်ယောက်ဖြစ်ဖို့အတွက်သူတို့ကြိုးစားနေရမယ်။ဟိုရှင်သန်နေရမယ်၊လှုပ်ဆောင်နေရမယ်။ဒါပေမဲ့စီးပွားရေးတွေကပြန်လည်ကောင်းမွန်တဲ့အခြေအနေကိုရောက်လာမှာပါ။ Empress ဆိုတဲ့အတိုင်းကာလတစ်ခုမှာဒီတပတ်ထဲမှာမဟုတ်ဘူး။ကာလတစ်ခုကိုရောက်ဖို့တဲ့ဒါပေမဲ့ဒါဟာအစဖြစ်တယ်။အစဖြစ်တဲ့အတွက်အစမှာဒီစိမ့်ဆိုလက်ဆက်တဲ့နေရာဧကရီဘီမထိုင်နေတဲ့နေရာမျိုးဒုက္ခမျိုးဘေးမှာဆိုရင်ဒါဒီစမ်းကြောင်းလေးတွေရှိတာမျိုးတော့ကျွန်တော်မြင်ကြရတယ်။အဲ့လိုအေဂျင့်တဲ့နေရာကိုရောက်ဖို့အတွက်ကျွန်တော်တို့ကအများကြီးလိုအပ်တဲ့အဲ့ကာလကိုရောက်ဖို့တော့သွားကြအောင်ပါ။ဒါပေမဲ့အခုကအဆုံးထိသွားအောင်ဖြစ်တယ်။အဲ့အတွက်အဆုံးအချိန်မှာစီးပွားရေးပြန်လည်ကောင်းမွန်လာမယ်။အဲဒီကတ်တရဲ့သဘောတရားအရပြောရရင်တော့ကာလသည်ဟိုမဝေးတော့ဘူးအချိန်ကာလမဝေးတော့ဘူးစီးပွားရေးလဲပတ်မှုသဘောတရားတစ်ခုကကမ္ဘာမြေစီကိုပြန်အောင်လာနိုင်တယ် Empress ကိုအကြက်တဲ့ကြီးလက်ရှိမှာရှိတယ် Empress လိုပဲကြော်ရမယ်ဒါပေမဲ့ဒီတစ်ပတ်အတွင်းမှာဘာဖြစ်နိုင်တယ်လို့ပြောရင် Empress ကိုကြိုးစားနေတဲ့ကာလဖြစ်တဲ့လူအလုံးကကြိုးစားနေရအောင်မယ်စီးပွားရေးအပေါ်ထပ်မှာမမတ်ရနိုင်မှုအခက်အခဲတွေကြားရနေဖောက်ထွက်နိုင်မှုကြိုးစားနေရအောင်မယ်အဲ့လိုဟိုရှင်သန်ရက်ဒီမှုတစ်ခုရဲ့ကြော်လုံတဲ့ကာလကိုရောက်မှသာပြန်လဲဥမောတဲ့ကာလကိုရောက်လာမယ်လက်ရှိမှာတော့စူးစမ်းနေတဲ့ကာလလို့ပြောရတယ်။ဒါပေမဲ့အဆုံးသတ်မှာ Empress ဖြစ်လာမယ်။ဒါပဲဒီကရဲ့သဘောတရားပေါ့နော်။ပြောရဲဟိုတဲရော်ရဲ့အဟောကတော့လူငယ်တွေအတွက်အချစ်ရလို့ပြောမယ်ဆိုရင်ကျေးရချုပ်ပြီးခံထားရတဲ့ကာလတိုင်းမှာရှိတယ်။အစအစအရာရာပေါ့။ဘာဖြစ်လို့လဲဆိုဒီဘက်မှာအဖိုးကိုလည်းတန်ကျိုးနဲ့ရှိထားတယ်။အမတ်တဘဘောတရားကိုလည်းတန်ကျိုးနဲ့ရှိထားတယ်။အဖိုးရဲ့နောက်မှာမီးတောက်တဘဘောတရားကိုတွေ့ရလိမ့်မယ်။နောက်ပြီးတော့ဟုတ်အပေါ်ထပ်မှာ9000ကျယ်ရှိနေတယ်။ဒေဗယ်ရဲ့ခေါင်းမှာမိစ္ဆာရဲ့ခေါင်းမှာမှကျယ်ရတက်ပြီးပန်နေတဲ့ပုံစံ။ဒေဗယ်အနောက်ရှက်တွေရှိတယ်။လူငယ်တွေအတွက်ဆိုရင်လည်းသူတို့ရဲ့အခြေအနေကြားထဲမှာအစင်မပြေမှုတွေအဲပြောရမယ်ဆိုရင်သူတို့ဖြစ်ရှင်တာလေးတွေရှိမှာပေါ့လူငယ်တွေမှာဖြစ်ရှင်တာတွေရှိနေလိမ့်မယ်ဒါသူတို့မျောလင်းချက်ကိုမရောက်နိုင်အောင်တန်ကျိုးနဲ့ဆွဲထားတယ်ပဲသူတို့မနီးဆောင်ဆွဲထားမျိုးတွေဒီဘက်ထဲမှာတောင်းဖက်နဲ့အချိန်နေအရက်အောင်မပြင်းလက်ထပ်ဖို့စဉ်းစားထားလူတွေတော့မှအဲ့နေအောင်မရောက်အောင်တွန်းပို့တာမျိုးတွေအပြီးတော့အိမ်တော်တွေအတွက်ပြောရမယ်ဆိုရင်သူတို့စီးပွားရေးတော်လကောင်းလူမှုရေးတော်လကောင်းအဲ့အရာတွေကစိတ်ပင်ပန်းနေစေတယ်ဟိုတန်ကျိုးနဲ့ဆွဲတယ်လို့ဆွဲထားတယ်ပြီးတော့ develop ဖြစ်တဲ့အတွက်အနှောင့်အယှက်ရှိတယ်အခြေအမှာအဲဒီတစ်ပတ်အတွင်းမှာတော့အဲ့လိုမျိုးဟိုအနှောင့်အယှက်ရှိတဲ့အတွက်ဖြစ်နိုင်မယ် terror ကိုယုံတယ်ကိုးစားတယ်ဆိုရင်တော့ the star calculus ပေါ့နော်ထွန်းလင်းတောက်ပါတဲ့ကျယ်လိုဟာမျိုးလေးကိုဆောင်းထားရင်တော့ပိုပြီးကောင်းတယ်အခြေအနေပတ်သက်တဲ့လူတွေအတွက်ဟိုအဲ့လိုမျိုးပဲညွှန်းရပါလိမ့်မယ်ကျန်တာတော့ဒီထဲမှာပါပြီးသား the devil ဆိုတဲ့အတိုင်းဟိုမိစ္ဆာကနေသူတို့ကိုနှောင့်ယှက်နေတယ်နောက်တစ်ချက်ကသူတို့ရဲ့လေဘင်းဒီမှာဆွဲထားတဲ့ကျိုးတွေတန်ကျိုးတွေနဲ့သူတို့ရှီထားတယ်လူငယ်တွေအတွက်ဆိုရင်လဲစိတ်သွားတိုင်းကိုမပါဘူးညှော်နှင်းထားတဲ့လောက်မဖြစ်ဘူးအိမ်တော်တွေအတွက်ဆိုရင်လဲဟိုသူတို့ရဲ့ဖြစ်ရှင်တဲ့စိတ်တွေအရာအလုံးတွေဟာတန်ကျိုးနဲ့ဆွဲထားသလိုခဲဆွဲထားသလိုပူပန်လေးလောင်နေတာရှိတယ်အမျိုးသားတွေရဲ့နောက်မှာမီးကိုတွေ့ရလိမ့်မယ်အမျိုးသားတွေကလည်းစိတ်ပင်ပန်းနေရတယ်ဆိုတဲ့သဘောတရားဒါပေမဲ့အေဂျင့်လာမှာပါဘာလို့လဲဆိုအမျိုးသမီးရဲ့နောက်ကွယ်မှာဒီတန်ကျိုးတွေရဲ့ပြတ်လွင့်မှုရဲ့အချိန်ကိုရောက်လာခဲ့ရင်ပြည်လဲသွားမှာပါဆိုတာမျိုးတော့မျောလင်းလို့ရတယ်။အဲအဲ့လိုဆိုတော့ဒါပေမဲ့အခြေအရာတော့အခုတစ်ပတ်အတွက်ကျွန်တော်ပြောရရင်တော့တော်ကြဘူးတန်ကျုံနဲ့ဆွဲထားသလိုပဲနောက်ပြီးတော့အနှောင့်အယှက်ရှိတယ်။အားတွေကို view ဆရာလေးမလို့ထင်တယ်ဗျ။သိလာတဲ့ကြက်ကကျမ်းမာရေးတော့မေးတဲ့အချိန်မှာ justice တရားမျှတမှုဒီကဲ့ရဲ့သဘောတရားကိုပြောရမယ်ဆိုရင်ဗျတစ်ဖက်မှာရှင်ဝင်ကိုကင်ထားတယ်နောက်ဖက်မှာဓာတ်ကိုကင်ထားတယ်ဗျအရာအလုံးဟာမျှမျှတတာဖြစ်ရမယ်ဆိုတဲ့သဘောတရားကျမ်းမာရေးရဲ့သဘောတရားကိုကျွန်တော်ပြောရမယ်ဆိုရင်တော့ဒီ justice နဲ့ပြောရရင်အရာအလုံးဟာရှင်ဝင်ရှာလေးမျှနေသလိုပဲကျွန်တော်တို့ကအကောင်းကိုလည်းရောက်သွားနိုင်တယ်အဆိုးကိုလည်းရောက်သွားနိုင်တယ်လူရဲ့ကျမ်းမာရေးရအဒီကာရမှာဟိုလူတွေမြင်ပြောရရင်တော့ကိုဗစ်နဲ့လည်းကြောက်နေကြတယ်။ကျန်တဲ့ကျန်းမာရေးဟိုတုတ်ပွေးကာလနဲ့လည်းကြောက်နေကြတယ်။ပြောချင်တာကကိုယ့်ရဲ့ဂရုစိုက်မှု
ကိုယ့်ရဲ့ view ဆိုင်မှုကရှင်ခွင်ရှာလို့မျှတဲ့အနေအထားမှာရှိနေတယ်။ကျန်းမာရေးအကောင့်နဲ့ဖြစ်သွားရင်လို့အဆိုလိုချင်တာဒီနေ့မှာအကိုကကောင်းတယ်နောက်တစ်ချိန်မှာကိုဗစ်ဝင်လာမှလည်းဖြစ်နိုင်တယ်။ယောဂဗယဟာကိုနဲ့လက်တကမ်းမှာယောဂဗယအားရှိနေတယ်။ဒါပေမဲ့ဟိုအမှန်တိုင်းပြောရင် justice ရဲ့သဘောတရားကမင်းတို့ကြော်လွန်နိုင်မှာပါ။တစ်ဖက်မှာဓာတ်ကိုကင်ထားတယ်။ဓာတ်ကိုကင်ပြီးတော့မြောက်ပြထားသေးတယ်။ तू ကတစ်ဖက်မှာရှင်ခွင်ကိုကင်ပြီးတစ်ဖက်မှာဓာတ်ကိုမြောက်ပြထားတယ်။ဓာတ်ရဲ့သဘောတရားကိုယ်တိုင်ကခိုင်မာမှုရဲစွမ်းတတ္တိအောင်မြင်မှုပြီးတော့အထက်ကိုညွန်ပြပြီးတော့ညွန်ထားတာဟိုဒီရှင်ကုန်ကန်လူကန်ထားမှာရှင်ကုန်လက်နဲ့သာဒါအငိမ့်တင်ငိမ့်မှုမျှတာမှုပြောကန်ထားတာဓာတ်ရဲ့သဘောတရားကိုသူကန်ထားတဲ့သဘောတရားဓာတ်ကိုရင်းစုံမှာပိုက်ထားလဲမှုအထက်ကိုမြှောက်ပြီးတော့ဝင်းဝင်းကြကြကန်ထားတာအဲ့အတွက်တော်ကြကျမ်းမာကြီးကဘလောက်ပဲခက်ခဲပလိပြုံကိုကရုပ်တရက်ကိုအနာမှာရှိနေတဲ့ရှင်ကုန်ကြလို့အလဲအပြောင်ဖြစ်ပြီးတော့ကိုတစ်ဖက်ချမ်းကိုစောင်းသွားပြီးတော့ကျမ်းမာကြီးဆိုးသွားပလိပြုံဒီဘက်ကဓာတ်လိုမျိုးပြန်အောင်နိုင်မယ်အဲ့ကျမ်းမာကြီးကိုယ်စိတ်တက်မကြောက်ဘူးလို့လေအဲ့ဟာကိုတွန်းလှန်ပြဖို့လို့လေခိုင်မာမှုနဲ့ဒီယောဂါကိုငါအနိုင်ယူနိုင်တယ်ငါနိုင်တယ်ဆိုစိတ်ကိုထားအောင်ပဲလို့လေအဲ့လိုဆိုကျမ်းမာကြီးကကောင်းသွားမယ်အဲ့လိုဆိုတော့ဟိုပြောရမယ်ဆိုရင်ဟိုအထီးခိုင်နဲမယ်ပြောရင်ကျမ်းမာကြီးရဲ့သဘောတရားကပြန် justice ရဲ့သဘောတရားပဲအထီးခိုင်ကနဲမယ်ကျမ်းမာကြီးကဒါပေမဲ့အကောင့်အဆိုးကတော့ညှကြီးရှိတဲ့အတွက်လက်ရှိမှာတချို့တလေကောင်းနေရသားနဲ့ကိုကျမ်းမာကြီးဆိုးသွားသွားတယ်လည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့အောင်ပြီမယ်အဲ့ကျမ်းမာကြီးစိတ်ထဲရအတိုင်းငါနိုင်မယ်ဒီ justice ရဲ့သဘောတရားဒီတစ်ပတ်အတွင်းမှာကိုကျမ်းမာကြီးအရှင်နေမကောင်းတဲ့လူတွေတကယ်တမ်းဟိုတုတ်ကိုရဖြစ်ဖြစ်ဒါမှမဟုတ်တခြားသောယောဂဗျာခံစားရရင် justice သဘောတရားလာထားလာငါအောင်နိုင်တယ်ငါခုခံနိုင်တယ်ငါတွန်းလှန်တယ်ဆိုတဲ့သဘောတရားကိုထားအောင်မြင်သွားလိမ့်မယ်အဲ့ကျမ်းမာကြီးအညံ့ဟာပြေပြောက်သွားလိမ့်မယ်ဒါဒီ terror ရဲ့ဟောကိမှာအချက်